ဆောင်းရာသီမှာရုရှားရဲ့တိုက်ခိုက်မှုတွေဟာပုံမှန်ပြင်းထန်လာပွဲရှိတဲ့အတွက်ကျူတင်ပြင်ဆင်ဖို့ယူကရိန်းသမ္မတဆီလန်စကီကသတိပေးပါတယ်။ဆောင်းရာသီဝင်ရောက်လာမှုကိုအခွင့်အကောင်းယူပြီးရုရှားဟာကျင့်ဝတ်မဲ့ပြီးယက်စတဲ့စီးရေးစီမံတဲ့ကောင်ထဲပေါ်လာနေတာကိုကျူတင်ပြင်ဆင်ထားဖို့ယူကရိန်းပြည်သူတွေကိုသမ္မတဆီလန်စကီကသတိပေးတိုက်တွန်းပါတယ်။ ရုရှားဟာမနေ့တုန်းကလည်းဆောင်းရာသီမှာယူကရိန်းရဲ့တပ်အားလိုက်နဲ့အပူပေးတပ်ငွေ့လိုင်းတွေကိုရွေချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်ဖျက်ဆီးခဲ့လို့ယူကရိန်းပြည်သူသိမ်းခနဲ့လောက်ဟာအေးခင်းနေတဲ့ဆောင်းတွင်ကိုခက်ခက်ခဲခဲနဲ့ရုန်းကန်ဖျက်ဆီးခဲ့ရပါတယ်။တချို့ပြည်သူတွေဆိုရင်အေးခဲ့ပြီးတော့အသက်ဆုံးရှုံးခဲ့ရတဲ့အနေထားတော့မှရှိခဲ့ပါတယ်။အခုနှစ်လာမယ့်ဆောင်းတွင်မ
residents giga pyo khe pare tarin khun na pat chaw kala twin prathama song chin phi russia ga ukraine myo do ki po dong ji di ne pyan le tai khai la de naw zelensky si ga 3 pay mat chat thwat paw da ba november la le ko chin gat won yaw la bi phit chaw di chin ni ma yin tu ha ukraine ye che kan saw ne ko drone ne dong ji di ne အရှိန်မြင့်တိုက်ခိုက်လာနိုင်ခြေတွေအတွက်ကြိုတင်ပြင်ဆင်ထားတဲ့ကြောင်းဇီလန်စကီကနိုဝင်ဘာ13ရက်နေ့ညပိုင်းကရုပ်မြင့်တမ်းကြားမှာထုတ်လွှင့်တဲ့မိန့်ခွန်းမှာပြောတော်ပါတယ်။ယူကရိန်းစွန့်ရင်ဝန်ကြီးဂါလုရှန်ကိုကယူကရိန်းဟာစောင်းရောက်တဲ့အတွက်လုံလောက်တဲ့စွန့်အင်အရင်းမြစ်တွေတိုးလောင်ထားပြီးဖြစ်ပေမဲ့ရန်သူဘက်ကနောက်ထပ်ဘလောက်တိုက်ခိုက်လာမလဲဘလို့တိုက်ခိုက်မှလဲဆိုတဲ့ပုံမူတည်ပြီးအခြေအနေပြောင်းလဲသွားနိုင်တယ်လို့သတိပေးခဲ့ပါတယ်။လောလောဆယ်ယူကရိန်းရှေ့ပိုင်းကအဒီဘာကမြို့မှာရုရှားတပ်တွေရဲ့တိုက်ခိုက်မှုကိုမျိုးစုံတပ်တွေကအစွမ်းကုန်ခုခံတိုက်ခိုက်နေသလိုဘက်ကမော့ဒ်ဝိုက်မှာလည်းယူကရိန်းတပ်ရဲ့ထိုးစစ်ဆင်မှုကိုဟန့်တားနိုင်ခဲ့ကြောင်းရုရှားဘက်ကထုတ်ပြန်ထားပါတယ်။လက်ရှိအချိန်မှာရုရှားဟာဒရုန်းတပ်တွေကိုပုံမှန်သုံးပြုပြီးယူကရိန်းကိုတိုက်ခိုက်နေကြောင်းသိရပါတယ်။ဒါကြောင့်ယူကရိန်းသမ္မတဇီလန်စကီအနေနဲ့စိုးရိမ်မှုတွေမြင့်တက်နေပြီးအနောက်အုပ်စုနဲ့ NATO ဖွဲ့ဝင်နိုင်ငံတွေအနေနဲ့ဒရုန်းကိုပစ်နိုင်တဲ့လေကာလက်နက်တွေအများပြားပြားထောက်ခံပြီးထောက်ပံ့ပေးဖို့ဆိုပြီးဇီလန်စကီကတိုက်တွန်းထားပါတယ်